ဟုတ်ကဲ့ခင်ဗျာဒီကောက်ပတ်ရှိကလေးကိုအကြောင်းပြပေးမှဖြစ်ပါတယ်ခင်ဗျာသူရေးလာတာကတော့အလုတ်ကဝနမေးတယ်ဘက်ကဆေးရုံသုံးမရဘူးကျွန်တော်ဆေးရုံကဘယ်မှာပျောက်လဲမေးတယ်ပြန်ပြောချင်တယ်ဟိုဘက်မှာအလုတ်တဲ့နေရာပျောက်တယ်မပြောတတ်တော့စာကမရေးတတ်ကူညီပေးပါအောင်တဲ့နော်ဟုတ်ကဲ့ခင်ဗျာကျွန်တော်အပေါ်ကနေထိုင်းစာနဲ့ရေးထားတဲ့စာကြောင်းသုံးကြောင်းကိုကျွန်တော်ဘာသာပြန်ပေးတော့မှဖြစ်ပါတယ်ခင်ဗျာနော်တစ်ဆက်တည်းမှာပဲအခုရေးလာတဲ့ comment page ရေးတဲ့အလုံးလုံးတဲ့နေရာပျောက်တယ်ဆိုတဲ့နေရာကိုနော်ကျွန်တော်ရေးပေးတော့မှဖြစ်ပါတယ်ပေါ့နော်บัตรโรงพยาบาลใช้ไม่ได้เนาะตัวရေးထားတာပထမတစ်ကြောက်ကบัตรโรงพยาบาลใช้ไม่ได้บัตรโรงพยาบาลใช้ไม่ได้เนาะဆေးရုံကတုံးလို့မရဘူးเนาะဆေးရုံကတုံးလို့မရဘူးလို့သူရေးတာဖြစ်ပါတယ်เนาะနောက်တစ်ကြောင်းသူရေးထားတာကတော့บัตรประกันสังคมบัตรประกันสังคมเนาะအဲ့ဒါကလူမှုဖူလုံရေးကတ်လို့ပြောတာဖြစ်ပါတယ်เนาะหายที่ไหนเนาะဘယ်မှာပျောက်သွားတာလဲပေါ့เนาะအဲ့ဒါเนาะပြီးတော့သူပြောကြတာစောသူရေးထားတာเนาะအလုပ်လုပ်တဲ့နေရာဟောင်းကနေပျောက်သွားတယ်ဆိုလို့ရှိရင်หายไปจากที่ทำงานเก่าครับหายไปจากที่ทำงานเก่าครับအလုပ်လုပ်တဲ့နေရာဟောင်းကနေပျောက်သွားတယ်လို့ပြောတာဖြစ်ပါတယ်ခင်ဗျာเนาะဟုတ်ကဲ့ခင်ဗျာပထမတော့ရေးထားတဲ့ပထမစာကြောင်းကိုပြန်ပြောပြမှာဖြစ်ပါတယ်เนาะบัตรโรงพยาบาลใช้ไม่ได้บัตรโรงพยาบาลใช้ไม่ได้ဆေးရုံကတုံးလို့မရဘူးบัตรประกันสังคมบัตรประกันสังคมအဲ့ဒါကလူမှုဖူလုံရေးကတ်လို့ပြောတာဖြစ်တယ်หายที่ไหนဘယ်မှာပျောက်သွားတာလဲเนาะပြီးတော့หายไปจากที่ทำงานเก่าครับหายไปจากที่ทำงานเก่าครับเนาะหายไปจากที่ทำงานเก่าครับအလုပ်လုပ်တဲ့နေရာဟောင်းကနေပျောက်သွားတယ်လို့ပြောတာဖြစ်ပါတယ်เนาะအလုပ်လုပ်တဲ့နေရာဟောင်းမှာပျောက်သွားတယ်လို့ပြောတာဖြစ်ပါတယ်ဟုတ်ကဲ့ခင်ဗျာအခုမေးလာတဲ့ comment page အဆင်ပြေပါစေခင်ဗျာ